Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Creation Channel ကနေကြိုဆိုလိုက်ပါတယ်ဒီမနက်ခင်းမှာကျွန်တော်ရဲ့ Channel တွေကိုရောက်ရှိလာသူရောက်ရှိတိုင်းဆက်စပ်ရအဆင်ပြေကြပါစေစစ်ကပ်ပေးကြီးကနေကင်းလို့ကြပါစေလို့အရင်ဆုံးဆုတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီမနက်ခင်းမှာတော့ဗောနော်သတင်းတွေအများကြီးကိုကြည့်ရန်ဖြစ်ပြီးတော့နောက်ဆုံးမှာတော့ဆရာလေးမြေကျော်ရဲ့ Video File ကိုကျွန်တော်ကြည့်ရအောင်ဖြစ်ပါတယ်ဟုတ်ကဲ့ပထမဆုံးသတင်းတစ်ပုတ်အနေနဲ့နော်ဒီလင်းပြက်ကြပြီးတည်ဆုံးသူဗိုလ်ချုပ်စိုးတင်လက်မှာတဲ့ဗစီကြီးရွာဘုံကျဲမှုရဲ့တရားခံဖြစ်နေတယ်ဆိုတော့ကိုဒီမှာတင်းမှာဖော်ပြထားတွေ့ရမှာเนาะရဲရင်ပြစ်ချမှုကြောင့်ဗိုလ်ချုပ်စိုးတင်လက်ဒီရခိုင်နဲ့ရခိုင်ချင်းနဲ့မကွေးတို့ကိုဘုံကျဲတိုက်ခတ်ခဲ့ဒီမကွေးလီဒါစကိုင်းအကြီးကဲဖြစ်လက်တောင်းဝင်ယူခဲ့သူဖြစ်ပါသည်တဲ့သူဤလက်ထက်တွင်မကြီးထွက်နိုင်သည့်လေကြောင်းတိုက်ခတ်မှုများထဲတွင်စကိုင်းတိုင်းအတွင်းအရသာအများစုပါဝင်သည့်လူ190နီးပါးတိဆုံးခဲ့သည့်ဗစီကြီးရွာကိုဘုံကျဲခဲ့ခြင်းလည်းပါဝင်သည်တဲ့အဲ့တော့တော်တော်အခုသူပြီးတဲ့ဗိုလ်ချုပ်တယောက်ပေါ့เนาะအခုတော့မှလင်းရပြစ်ချပြီးတည်သွားတယ်ပေါ့เนาะရဲရင်ပြစ်ချပြီးတော့ဒီ၃ယောက်တည်သွားတဲ့အဲမှာသူလည်းပါတယ်ပေါ့နော်အဲ့တော့တွေ့တိုင်းပဲဝိလေတာတော့ဘလောက်မြန်လဲဆိုတော့တွေ့ရတယ်ပေါ့နော်ဒီစစ်ကောင်စီကိုစစ်ကူပေးဖို့ပေါ့နော်ကြက်ဖော့ပါတီ USDP ကရုရှားကိုအကူအညီတောင်းတဲ့တဲ့င်းပဲဖြစ်ပါတယ်နော်ဒါတော့ဥခင်ကြီးကဒီမြန်မာပြည်ကဒီတော်လိုင်းဖွဲ့လို့မနိုင်တော့လို့ပေါ့နော်ရုရှားကိုတင်းနေဖို့အကူအညီတောင်းတဲ့ဟာအားလုံးလည်းသိပြီးသားဖြစ်ပါတယ်နော်ဒီမှာဘလို့ရေးထားလဲဆိုရင်ရုရှားအစိုးရအနေဖြင့်မြန်မာနိုင်ငံမှာဖြစ်နေတဲ့ပြည်ပခတွေကိုအကြမ်းဖက်ဝါဒအဖြစ်အတိမတ်ပြုဖို့နဲ့အကြမ်းဖက်နေနေရေးအတွက်တာဝန်ရှိသူတွေအဖွဲ့အစည်းတွေအချင်းချင်းကြားနီးနီးကပ်ကပ်နီးနီးဆက်ဆက်ပုံပြီးပေါင်းပါဝင်ကူညီဆောင်ရွက်ပေးဖို့တောင်းဆိုပါတယ်ဆိုမှအချက်မရှိပါနော်နေပြီးတော့ခေါ်ပြီးမှအင်တာဗျူးပြီးမှပေါ့နော်ဒီရုရှားရဲ့သတင်းဌာနကိုအင်တာဗျူးပြီးမှတိကျအကူအညီတောင်းတာတွေ့ရတယ်ပေါ့နော်အဲ့တော့ဒီရုရှားသာဝင်လာခဲ့သည်ရှိတော့ပေါ့နော်တခြားနိုင်ငံတွေကလည်း US ဒီအမေရိကန်တို့ဘာလို့လဲဝင်လာဖို့အခြေအနေတွေရှိတယ်လို့သူများလည်းသုံးသပ်ကြကြပေါ့နော်အဲ့လိုဝင်လာတယ်ဆိုရင်မြန်မာပြည်ကတော့စစ်မှတ်ကတော်တော်ကြီးကြီးထွားမဲ့အခြေအနေမှာရှိပါတယ်နော်နောက်ပြီးတော့လည်းနောက်တစ်ခုကတော့လည်းအားလုံးသိတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့ဒါဘာလဲဆိုတော့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ကယာရူကနှုတ်ထွက်သွားပြီးတော့ဒီနိုင်ငံခြားကိုထွက်သွားဖြတ်ပြေးသွားတယ်ဆိုတဲ့သတင်းပေါ့နော်အဲ့ဒီတင်ကြမိတဲ့ခါမှာကျွန်တော်တို့ဘက်ဘက်ကြီးရလဲပေါ့နော်မြန်မြန်လေးပေါ့နော်ဒါလိုမျိုးအလိုက်တတိနဲ့ထွက်သွားတယ်ဆိုရင်တော့တိုင်းပြည်ကတော့မနာပဲနဲ့မြန်မြန်ပြီးဆုံးသွားမယ့်အခြေအနေလေးကိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီမြန်နိုင်ငံတွေမှာတော့နော်ဘာလို့ပြောကိုယ့်ကကိုယ်ပဲအနစ်နာခံပြီးထွက်ပြေးသွားတယ်ပေါ့နော်တိုင်းပြည်ကတော့ဘာလို့ပြောအခုချိန်မှာဘလောက်ပဲစုပ်ပူအောင်ကြောင်းဖြစ်ပါစေပေါ့နော်တကယ်ဥဆောင်တဲ့လူကအဲ့လိုမျိုးလုပ်သွားတဲ့ခါမှာတိုင်းသားတစ်ခုတည်းငိမ့်သွားတယ်ဆိုတော့တွေ့ရတယ်ပေါ့နော်ဘက်ဘက်ကြီးလည်းမြန်မြန်ပြီးနိုင်ပါစေနော်နောက်ထပ်တစ်ခုကတော့ဒီမနေ့ကဒီပပတ်ကြီးမင်းအောင်လှိုင်ရဲ့အမိန့်ခွန်းထဲမှာပါတယ်ပေါ့နော်ဒီ KNU တွေကလည်းစစ်တိုက်ဖို့ပြင်ဆင်နေဆိုတဲ့သတင်းလေးပေါ့နော်စစ်တောင်းမြင့်တော်မှာတိုက်ပွဲစတင်ရင် KNU ကပြင်ဆင်နေတယ်လို့သူကပြောထားတာတွေ့ရတယ်ပေါ့နော်အဲ့တော့ KNU ရဲ့ဒီစီးရေလှုပ်ရှားမှုတွေလည်းတွေ့လာမယ့်အခြေအနေမှာရှိပါတယ်နော်အဲ့တော့ KNU တပ်မဟာ1-3-5သုံးခုပေါင်းပြီးစစ်တောင်းမြင့်တော်မှာတိုက်ပွဲများပေါ်ဆောင်ဖို့အတွက်လက်ရှိ KNU ဥက္ကဋ္ဌနဲ့စစ်ဦးစီးချုပ်တို့ကပူးပေါင်းကြံစည်လျက်ရှိတယ်ဆိုတဲ့သတင်းကိုလည်းရရှိထားပါတယ်လို့မင်းအောင်လှိုင်ကပြောထားတဲ့အားလေးဖြစ်ပါတယ်နော်အဲ့တော့ပွဲကောင်းနေတော့လာတော့မှဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ခုကတော့မနေ့ကတော့တကယ်စိတ်မကောင်းစရာပါနော်ကိုခိုင်မျိုးမှာစစ်ကောင်စီကပေါင်900ဘုံနဲ့4ချိန်တန်းနဲ့လာရောက်ကြေးချတဲ့သတင်းပဲဖြစ်ပါတယ်အဲ့ဒီမှာရတား5ဦးဒီဆုံးပြီးတော့4ဦးကပြင်းထန်တန်းရရှိသွားတယ်လို့ကြားတယ်ပေါ့နော်အဲ့မှာဈေးတွေလည်းပျက်စီးသွားတယ်အိမ်တွေလည်းရစရာမရှိဘူးပေါ့နော်အဲ့တော့ဘာမှစစ်ပွဲဖြစ်တာလည်းမဟုတ်ဘဲနဲ့တလူကြီးဘုံကျဲသွားပါပေါ့နော် MMDA ကိုဘုံရန်သူဖြစ်တက်မှတ်မယ်ဆိုပြီးမကြဘူးပေါ့နော်တို့ဒီရှမ်းမြောက်ကိုတော်တော်လေးကိုဘယ်လိုလဲပြစ်မှတ်ထားပြီးတော့တိုက်ခိုက်တဲ့အနေအထားတွေတွေ့နေရပါတော့အဲ့တော့ဒီရှမ်းမြောက်ဒေသတွေသတိထားဖို့လိုပါတယ်နော်နောက်တစ်ခုကတော့ဗောနော်နောက်ထပ်သတင်းတစ်ပုတ်အနေနဲ့ကတော့လာရှိုးတက်မတော်စေယုံကို MNDAA အဖွဲ့တပ်ဖွဲ့ကတိုက်ခိုက်မှုမရှိဘဲစစ်တပ်ကလေကြောင်းမှဘုံကျဲတိုက်ခိုက်ခဲ့ဟုစစ်တပ်ဆရာဝန်များထွက်ဆိုဆိုတဲ့သတင်းဖြစ်ပါတယ်နော်အဲ့တော့ဒီလာရှိုးတက်မတော်စေယုံကိုစပြီးတော့တိုက်ပွဲဖြစ်တဲ့အချိန်မှာစစ်တပ်ကလေရင်နဲ့အရင်ဘုံကျဲတွေဗောနော်ဘုံကျဲမှာဒီတိုက်ပွဲတွေဖြစ်လာတဲ့အနေအထားတွေတွေ့ရတယ်ဗောနော်အဲ့ဒီမှာအောက်ဂုတ်လ3ရက်နေ့မတိုင်ခင်ကလည်းတိုက်ပွဲတွေတောက်လျှောက်ဖြစ်နေပေမဲ့ဆေးရုံကိုထိခိုက်မှုမရှိခဲ့ပါဘူးတဲ့ဆေးရုံမှာဒဏ်ရာရလူနာတွေမရှိခဲ့ပါဘူးဆေးရုံပရဝုံတွင်းမှာပေါ့3ရက်နေ့မှာတော့ကျွန်တော်တို့ခွဲစိတ်ဆောင်တဲ့အချမ်းမှာဘုံတစ်လုံးကြောက်ရွံ့ခဲ့ပါတယ်တဲ့အဲ့ဒီနေ့မှာပဲဒဏ်ရာရပြီးသားလူတွေအပါဝင်မိခိုးသူမိသားစုတာသမီတွေအကုန်လုံးလှမ်းဖြတ်ပြီးတော့ရုံးသုံးကဖြစ်ကုန်ပါတယ်အဲ့ဒီအချိန်မှာလည်းဒီဆေးရုံတွင်းမှာပဲဆရာဝန်တွေတော်ပြုတ်တွေနောက်ဆုံးချိန်အထိလူနာတွေကိုဆက်လက်ကူတောင်းမှုပေးခဲ့ပါတယ်တဲ့အဲ့ဒီမတိုင်ခင်ကလည်းဒီစေရုံကိုအကာအကွယ်ရအောင်ဆိုပြီးချက်ချင်းဒီစိတ်တွေလေကြောင်းတက်ခဲဝင်မလို့ဖို့အများကြီးလုပ်ခဲ့ပါတယ်ဒါပေမဲ့ကံမကောင်းစားပဲ3ရက်နေ့မှာတော့တိုက်ခိုက်ခံခဲ့ရပါတယ်တဲ့ရိုးပါရကူဆရာဝန်ကပြောပါတယ်တဲ့အဲ့တော့လေကြောင်းတိုက်ခိုက်တယ်ဆိုကြတဲ့တေချာပေါက်တာစစ်ကောင်စီပဲရှိတာပါနော်ဒီတော်လိုင်းတစ်ဖွဲ့ကလေကြောင်းတိုက်ခိုက်နေတဲ့အနေအထားတွေမရှိသေးဘူးပေါ့နော်အဲ့တော့ဒီစေရုံမှာဘာတွေဖြစ်ပျက်ခဲ့လဲဆိုတော့အခုပေါ်လာပြီပေါ့နော်အဲ့တော့ဒီစေရုံမှာတာဝန်ကျတဲ့ဆရာဝန်2ယောက်ကဒီဗီဒီယိုနဲ့ထွက်ပြီးမှပေါ့နော်တတိခံထားတဲ့ဗီဒီယိုဖိုင်ရှိပါတယ်เนาะအဲ့ဒီဗီဒီယိုဖိုင်ကိုကျွန်တော်တို့အတူတူသွားပြီးမှကြည့်လာအောင်เนาะဗီဒီယိုဖိုင်ထဲမှာဘာတွေပြောထားလဲဘာကြောင့်ဒီစေးဝင်ရှိတဲ့လူနာ300ကျော်ပထမဆုံးအလင်းဝင်လာလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ကြည့်လာအောင်เนาะ
င်းထောင်းနဲ့ဆက်လေးပါအဲ့တော့အဲ့ဒီနေ့မှာအဲ့ဒီမတိုင်ခင်မှာလဲတိုက်ပွဲတစ်လျှောက်ဖြစ်နေပြီပဲစေယုံကိုအဲထိခိုက်မှုမရှိခဲ့ပါဘူးစေယုံမှာအဲတရားရတဲ့လူတွေမရှိခဲ့ပါဘူးဗျစေယုံပြတ်ဝုံတွဲမှာပေါ့အဲ့တော့သုံးရက်နေ့မှာတော့အဲကျွန်တော်တို့ဒီစာကြည့်ကဝတ်ပေါ့နော်ခွဲသေးဆောင်ရဲ့ချမ်းမှာကျွန်တော်တို့ဘုံနှလုံးကြောက်ရောက်ခဲ့ပါတယ်ခင်ဗျအဲအဲ့ဒီနေ့မှာပဲတရားရပြီးသားလူတွေအပေါင်းဝင်မိဖို့ဝင်မိဖို့သူဝိသားစုတွေသားသမီးတွေအကုန်လုံးအမ်းဖြန်ပြီးတော့မှအကုန်လုံးရုံးသုံးကားဖြစ်ပေါ်မှာအဲ့ဒီအချိန်တွေတွင်းမှာလဲကျွန်တော်တို့ဒီစာကြည့်ကဝတ်မှာရှိရဲ့ကိုးတရားတွေမှာရှိရဲ့ဆရာဝန်တွေဒီကုနာပြုတွေအကုန်လုံးဝိုင်းဝန်းပြီးတော့မှနောက်ဆုံးအချိန်တွေအထိကိုကုနာတွေကိုဆက်လက်ပြီးတော့မှကုသမှုဆက်လက်ပြီးတော့ပြေးခဲ့ပါတယ်အဲ့မတိုင်ခင်မှာလဲကျွန်တော်တို့ကဒီစေယုံကိုဖက်ဖက်ကနေပြီးတော့မှတာကွယ်ရအောင်ဆိုပြီးတော့မှချိန်ဒီစိတ်တွေရှားဖက်ဖက်ပေါ့နော်ညီလိုက်မှုတွေလုပ်ဖို့အတွက်ကျွန်တော်တို့အများကြီးဆောင်ရွက်ခဲ့ပါတယ်ကုနာတွေကိုမထိခိုက်အောင်လို့ပေါ့နော်ဒါပေမဲ့အကမ္မကောင်းစားပဲလုံးရနေမှာတော့ကျွန်တော်တို့အဲ့လိုပြေးခိုက်ခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့ကုသမှုပြုလုပ်နေစဉ်အတွင်းမှာပဲအဲဒီငံရရတဲ့သူတွေကိုဆက်ပြီးတော့ကုသနေစဉ်အတွင်းမှာပဲညနေ9နာရီခွဲလောက်မှာအဲကျွန်တော်တို့နဲ့ဒီစေယုံကဒီစေယုံပြတ်ဝုံအတွင်းနဲ့ကျွန်တော်တို့ဒီ MNDA တက်ဖွဲ့ဝင်တွေနဲ့ကျွန်တော်တို့ဟိုဝင်ရောက်ပြီးတွေ့ရှိခဲ့ပါတယ်ခင်ဗျာတွေ့ရှိခဲ့တဲ့နောက်မှာကျွန်တော်တို့ကိုဟိုပြစ်ခတ်မှုမလုပ်တော့ပါဘူးမလုပ်ပါဘူးခင်ဗျာဘလို့ပဲကျွန်တော်တို့ကကျွန်တော်တို့နဲ့အတူပေါ့နော်ဒီဆရာဝန်ကုနာပြုတ်ရင်းနဲ့အတူဒီစေယုံအတွင်းမှာရှိတဲ့လူနာတွေကိုဒီတက်ဖွဲ့ဝင်တွေကပဲအစီအုံတွေကနေပြောမှာတခြားခေါ်ထုတ်ကျွန်တော်ကိုယ်တိုင်လည်းလူနာတွေကိုထမ်းခေါ်ခဲ့ရတာရှိပါတယ်ခေါ်ထုတ်ပြီးတော့မှအဲကျွန်တော်တို့လည်းကျွန်တော်တို့ကိုဒီသက်ဆိုင်ရာကားတွေနဲ့ပေါ့နော်ဒီသားစုဝင်တွေကိုလည်းတခြားနေတော့လူနာတွေကိုဦးစားပေးပါတယ်ခင်ဗျလူနာတွေကိုဦးစားပေးပြီးကားတွေနဲ့ရင်တယ်ပါတယ်ခုနောက်ဒါမိသားစုဝင်တွေဆရာဝန်တွေဝင်နှန်းတွေကိုအကုန်လုံးကားတွေနဲ့တည်ပြီးတော့မှကျွန်တော်တို့ကိုဒါရေးဆက်ရာဌာနတစ်ခုမှာပေါ့ထားရှိပြီးတော့မှထားရှိပါတယ်ထားရှိပါတယ်ဒီမှာကျွန်တော်တို့ဒီစေဝန်တန်းနေကိုလည်းဒါသက်ဆိုင်ရာသူသိရှာပါတော့အဲတည်တံထားရှိပါတယ်လူနာတွေကိုလည်းအဲလူနာတွေလူနာတွေကိုလည်းတည်တံထားရှိပါတယ်အဲ့ဒီမှာမှအရေးကြီးတဲ့လူနာတချို့ဆိုရင်အသက်အန္တရာယ်ရှိတဲ့လူနာတွေဆိုရင်ပူဇော်ပြီးပြီးတော့မှအဲရွှေ့ပြောင်းမှုတွေလည်းလုပ်ပေးပါနေရအဲအဲ့ဒီဌာနမှာပဲကျွန်တော်တို့နဲ့အတူဒီဌာနသူတို့ရဲ့ MNDA တက်မတော်မှာရှိရဲ့ဆရာဝန်သူနာပြုဝင်နဲ့ပူးပေါင်းပြီးတော့မှဒီကျွန်တော်တို့အမှားထားရှိတဲ့လူနာတွေကအရာရနေတဲ့သူတွေအနာစိတ်ထဲကိုတူတဲ့သူတွေစေဝါကုသမှုခံယူလို့လိုတဲ့သူတွေပြုကိုဝင်ဆောင်နေအများကြီးပေါ့ဗျာအဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့ဆက်လက်ပြီးတော့မှဒါကုသမှုတွေဆက်လက်ပြီးတော့လုပ်ခဲ့ပါတယ်ဗျာပူပေါင်းပြီးတော့မှအဲ့လိုလုပ်နေစဉ်ကာလအတွင်းမှာလည်းဒါဒီ MNDA တက်မတော်ကနေပြီးတော့မှအဲကျွန်တော်တို့တောင်းဆိုတဲ့စေဝါတွေလိုအပ်တဲ့စေဝါတွေကိုဆက်လက်ထောက်ပံ့ပေးခဲ့ပါတယ်အဲထို့အတူမိသားစုဝင်တွေကိုလည်းအဲလိုအပ်တဲ့ဒီသုံးဆောင်ပစ္စည်းစားတောက်တွေကိုလည်းအာကျွန်တော်တို့ကိုမျှဝေပေးဆုံးဆွဲပေးခဲ့ပါတယ်ဗျ။အဲတော့ဒီလိုစစ်ပွဲကာလတစ်ခုထဲမှာအဲကျွန်တော်ဆရာဝန်တယောက်ပါဗျ။ကျွန်တော်တို့ကအရေးကြီးဆုံးကတော့ဒါဒီလူနာတွေရဲ့အသက်ရှင်ချမ်းသာရေးအရေးကြီးဆုံးပါ။ဘယ်နေရာရောက်ရောက်ပေါ့။ပြီးတော့အဲ့လိုကာလကြီးတစ်ခုထဲမှာတော့မှကျွန်တော်တို့ရဲ့ဒီမိသားစုဝင်တွေနဲ့ဒီစစ်သားတွေဒီဒဏ်ရာရလူတွေကိုအဲ့လိုသနာညတာပြီးတော့မှထောက်ထားပေးခဲ့တဲ့အတွက်အဲဒါကျွန်တော်မျှော်လင့်ခဲ့တဲ့အရာတစ်ခုပေါ့။ဟုတ်ကဲ့ကျွန်တော်နောက်ဆုံးအနေနဲ့ပေါ့နော်ဆရာလေးမြေကျော်ပြောထားတဲ့မန်လေးမျိုးနဲ့ပတ်သက်ပြီးတော့ပေါ့နော်ဘယ်လိုမျိုးတိုက်ပွဲတွေဖော်ဆောင်နိုင်လဲဆိုတဲ့အကြောင်းပြောထားတဲ့ဗီဒီယိုဖိုင်ကိုကျွန်တော်အတူတူမှကြည့်လိုက်အောင်နော်မန်လေးကိုပြည်တော်ဝင်ထိုးစစ်ဆင်ရင်းဆိုရင်ခေါင်းတွေကိုကျွန်တော်ဘာလို့ဆွေးနွေးမလဲဆိုတော့ရမခကြားသွားမှာဘူးရမခဆိုရင်အရှိမြောက်တိုင်းစစ်ဌာနချုပ်ကြားတဲ့အဖြစ်ကိုစစ်တိုင်းမှုတိုင်းစစ်ဦးကြီးချုပ်နဲ့ထိတ်တန့်စီရာရှိဖန်စီရမိထားတယ်ဆိုတဲ့ပြင်ကလည်းမနေ့ကညလည်းကပြောပြီးမနက်မှ MND ကထုတ်ပြန်လိုက်တာအားလုံးတွေပါနောက်ထပ်4983ယောက်သောစည်ရင်းတွေထပ်လာပါဦးမနေ့ကတော့ဘောပင်ရဲ့စာရွက်ကန်ပြီးတော့ကျွန်တော်မှတ်ခိုင်းထားပါဒီနေ့ကတော့မနေ့ကဘောပင်ရဲ့ကွက်ကလူတွေအတွက်ကျွန်တော်တို့လူသားချင်းဆန္ဒလာဆိုရင်ကြီးနေတတ်စွန်စီရေအသက်အာမခံခြင်းမီရောက်ကျွန်တော်မှားကြတာဖြစ်ပါဒီနေ့ညမှာတော့ကျွန်တော်တို့ပြည်သူလူထုအတရလုံးအတွက်ရေမကြခင်ထိုးစစ်ဆင်နိုင်ခဲ့မန္တလေးပြည်တော်ဝင်ပွဲအကြောင်းတွေကိုကျွန်တော်တို့တင်ဆက်ကြမှာဖြစ်ပါအဲ့တော့ကျန်တဲ့တရင်ရဲ့ရဲ့ဒီကတော့အတိအကျလက်နာနာမှာတက်နေတဲ့အတွက်ဒီကောင်းစဉ်ကိုဆွေးနွေးကြရအောင်ရမခကြီးကြသွားပြီဆိုတဲ့အခါကျရှေ့မြောက်တိုင်းစစ်ဌာနချုပ်
စစ်ဌာနချုပ်ဒီ14ခုမှာတတိယမြောက်အင်္ဂါ10ရှိတယ်။အင်္ဂါအကြီးဆုံးအခိုင်အမာဆုံးစီရဲအတွေ့အကြုံအများဆုံးနံပါတ်3ဆင့်ရှိတဲ့စစ်ဌာနလေး။နောက်ဆုံးတိုက်မယ်ဆိုတာခရီးအစားဝေးခွေးအစားသိပါလေ။ဒါပေမဲ့ပြင်ဆင်နိုင်ခြင်းမရှိခဲ့ဘူး။ပြင်ဆင်မှုကလည်းဖယုတ်ဖယက်ကတောင်းကနေနဲ့တက်ပြက်နေတာသိတာဝန်လာပါ။ဒါမှကအရှင်းမြောက်တိုင်းစစ်ဌာနချုပ်ကြာပြီးမှာတော့ တက်နေအပိပိတ်ကိုကဲမှုစနစ်တက်လို့ဒီပါတော့ဖြစ်သွားတယ်ဆိုတဲ့အတိုင်းဖတ်ဖို့ပြပါတယ်။အဲ့တော့လာရှုမျိုးကိုရရင်ရှမ်းမြောက်ကိုရအောင်ရှမ်းပြည်နယ်မြို့တော်ကို။ရှမ်းမြောက်ရဲ့မြို့တော်ကိုပြောလို့ရတယ်လာရှုကိုရရင်ရှမ်းမြောက်တစ်ခုလုံးကိုရသွားပြီဖြစ်တဲ့အတွက် MNDA နဲ့တရားတလီကူးအောင်တက်တွေ့တာလာရှုအရှိဆက်ပြီးတော့ထုံးဝင်တိုက်စစ်ဆင်မှုရှိသလားမရှိဘူးလားဆိုတဲ့အချက်ကိုကျွန်တော်သုံးသပ်ကြပါမယ်။အဲ့တော့ အမေဒီကိုကတက်အများစုဟာရင်ကျင်းမှုတလေးထုံးစံစကားပြောတာတွေတယုတ်စကားပြောတယုတ်ရင်ကျင်းမှုနဲ့နှီးစက်တဲ့သူဖြစ်ပါတယ်။ဒါကြောင့်မို့ရင်ပြက်နဲ့အဆက်ဟပ်ပြိမရှိဘဲနဲ့သူတို့ဟာတောင်တန်းတွေပေါ်မှာတရုတ်ဘာသာစကားတရုတ်ရှင်ကျင်းမှုနဲ့အနေများတဲ့သူတွေဖြစ်တဲ့အတွက်လာရှုကနေဒီဘက်ကြော်ရင်စီရေးဆိုင်ရာဥဆောင်မှုတွေမဟာဗျူဟာရေးဆွဲမှုတွေဟာ PDF ဆိုတဲ့ပြည်သူ့ကာကွယ်ရေးတပ်တွေလက်ထဲကိုလွှဲပြောင်းပေးနေတဲ့ယူဆ ကျွန်တော် PDF ပြည်သူ့ကာကွယ်ရေးတပ်တော်ရေလူဆွေးမှုစပြရမယ်အချိန်ဖြစ်လို့တော်လိုင်းကြီးကအရောက်အသွေးပုံစံတစ်မျိုးနဲ့မြေပြန့်ဖိုးစစ်ကိုဆင်နွှဲကြရမှာဖြစ်။လာရှုတ်တိအနေဟုတ်ပြည်ဦးလူရင်အထိဟာတောတောင်တောတောင်တဘာဝရည်နဲ့တောင်မှန်းမြေပြင်တိုက်ပွဲပုံစံတိုက်ပွဲပုံစံဟာတောတောင်ချီပြုတဲ့တိုက်ပွဲပုံစံဖြစ်ပြီးတော့ပြည်ဦးတွေကနေဒီဘက်ဆိုရင်တော့မြေပြန့်မြို့ပြန့်အချိန်ပြုဆင်ပွဲပုံစ
ီးတို့အချိုးခွေကြီးတခုဖြစ်ပါအဲ့တော့လာချိုးရာမကအရှင်းမြောက်တိုင်းစစ်တပ်အစိုးရကြာပြီးမှအမှန်ဒီပုဂံတက်တွေကမြေပြန့်တိလိုက်ပါပါဝင်လာခဲ့ရင်တော့စည်ရင်ပြူပါနဲ့စည်ရင်ဥဆောင်မှုအပိုင်းမှာကျွန်တော်ပြည်သူကာဝေးရေးတက်မတော်သားတွေမြေပြန့်သားတွေကဥဆောင်ရေးဆွဲရမယ့်အခြေအနေတည်းရဖြစ်ပါဒါကြောင့်မို့မန္တလေးကိုထိုးစစ်ဆင်ပြီးတော့ဝင်ပြည်ဦးဝင်ကတပ်ခါမှာမရယာကဆင်းလာတော့ဒီချက်တွေဆွေးနွေးကြဖြစ်ပါဆိုတော့လက်ရှိဒီဗီဒီယိုကို MPY PF နဲ့မန္တလေးကိုထိုးစစ်ဆင်ဖို့ပြင်ဆင်နေတဲ့ဦးမောင်တက်တွေကကြည့်မယ်လို့မျှော်လင့်ယူဆတဲ့အတွက်မန္တလေးကိုထိုးစစ်ဆင်ဝင်ခဲ့ရင်မန္တလေးမြို့မှာနေထိုင်ကြကုန်တော့မန္တလေးပြည်သူလူထု6တန်းကျော်ခုကတော့က9တန်းလောက်ရှိ6တန်းကျော်ကဘယ်နဲ့ဝင်ဘာတွေရှိလဲဘယ်နေရာမှာဘာတွေရှိလဲလက်ရှိဒီနေ့ဒီဖြစ်ပြက်နေတဲ့စည်ရေးဆိုင်ရာစည်ရေးအုပ်ချုပ်ရေးစီးပွားရေးပြင်မှတ်တွင်ရဲ့လမ်းပန်းအနေသားတွေကိုကောမမှာရေးရဖို့ဖိတ်ခေါ်နောက်ခုကMBY PDF ကတာဝန်ရှိသူတွေတို့မဟုတ်အခြားသောစည်ရေးဆိုင်ရာတာဝန်ရှိသူတွေမန္တလေးကိုစစ်ကြောင်းကမန္တလေးကိုဝင်မဲ့စစ်ကြောင်းကသူတွေဗီဒီယိုကိုကြည့်အောင်မကပဲကောမတ်တွေပါဖတ်ဖို့ကျွန်တော်တိုက်တွန်းရအောင်ဘာကြောင့်လဲဆိုတော့ကောမတ်အောက်မှာတရင်ချက်လက်ပေါင်းစုံရှိနေတဲ့အတွက်တာဝန်တတိယတိုက်ပွဲလာပြီဖြစ်ပါအဲ့တော့မန်သူမန်သားလို့ရေထိုးဝင်လာမဲ့ပြည်တော်ဝင်လာမဲ့မန္တလေးကိုထိုးစစ်ဆင်မဲ့ပူပေါင်းတက်စစ်ကြောင်းနေတဲ့ပြည်သူ့ကာဝေးတပ်တော်ကြီးနဲ့မန်သူမန်သားခုနှစ်တန်း6တန်းတွေက3တန်းလောက်နဲ့ပေါက်လိုက်ရင်ပေါက်လိုက်ရင်ပေါက်စင်လာအဲ့တော့ဟုတ်ပြီမန္တလေးကိုဝင်မယ်ဝင်ပေါင်းတွေကတော့အများအပြားရှိတယ် ARE sorry ဝင်ပေါင်းတွေကတော့အများအပြားရှိတယ်ကျွန်တော်တို့မရယာစင်ကူးပေါက်တွေရှိတယ်ပသိမ်ကြီးပေါ့အောက်တည်းပြင်ဦးတွေပေါက်တွေရှိမယ်အချားတွေရှိမယ်အဲ့တော့မန္တလေးကိုဝင်ကြအောင်ဆိုရင်အလဲပိုင်းတိုင်းစစ်ဌာနတို့ကနန်းတွင်းမှာရှိတယ်ဆိုတာမြင်မရဒီအပိုင်းမှာမန္တလေးတစ်မြို့လုံးပိုက်စိတ်တိုက်ပြီးတော့ဖက်စစ်တပ်အသေးအတန်ခုခံစစ်ပြင်နေတယ်ဆိုတာလည်းမြင်မရစီရင်စံစည်73ကြီးသေးတွေဖြတ်တော့စေကြီးနေအောင်လုပ်ပြီးတော့ပြည်သူလူထုကိုအာရုံထည့်ပြားနေတယ်ဆိုတာလည်းမြင်မရမန္တလေးကိုဝင်မယ်အလဲပိုင်းတိုင်းစစ်ဌာနချုပ်ကိုဝင်မယ်ဆင်မယ်ဖုံးစစ်ဆင်မယ်ဆိုပြီးမုံရွာမှာရှိတဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်ကိုမိထားလို့ပြရတယ်ဘက်မှာမိထီလာမိထီလာလေးတဲ့စခန်းမကွေးကြောက်မှုနေတဲ့စခန်းမိထားလို့မရအဲ့
ဲ့တော့စစ်ဝင်မဲ့စစ်ထိုးစစ်ဆင်မဲ့ဘူဟာရေးဆွဲတဲ့နေရာမှာအင်မတန်ကိုတည်တည်တတ်တတ်ကြကြနာနာစနစ်တကျနဲ့ရေးဆွဲမှုလိုအပ်တယ်လို့ဒီနေရာခဏတိုက်တွန်းချက်ပြုရစေ။မန္တလေးဟာအလဲပိုင်းတိုင်းစစ်ဌာနချုပ်မုံရွာဆိုတဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်လာရှိုးဆိုတဲ့ရမခစစ်ဌာနချုပ်နဲ့မန္တလေးကနေစပမာပြည်အထက်ပိုင်းတစ်ခုလုံးကိုဒီစစ်ဌာနချုပ်တုံးခုနဲ့ပိတ်ထားပြီးတော့မိတ်တီလာသာစီပြောဝေရမဲသိအစရှိတဲ့တက်နေကြီးတစ်ခုလုံးနဲ့ခက်စင်ကြီးဆွဲတာဖြစ်ပါဒါကြောင့်မို့မန္တလေးကိုထိုးစစ်ဆင်ပြီးတော့ဝင်မဲ့တက်တွေအနေနဲ့စစ်ပွဲကိုဆင်နေတော့မယ်ဆိုရင်တော့အခြေပြုစစ်နေကြီးတွေနဲ့ပြီးဆောက်ရတယ်ဆိုတာအားလုံးသိတာဖြစ်ပါအဲ့တော့မရယာစင်ကူပတိန်ကြီးစတဲ့နေရာတွေကိုအခြေပြုစည်ရေးဆင်နွှဲမှုတွေလောက်ကန်ဆောင်ရွက်ထားပြီးတဖက်မှာပြင်ဦးတွေကိုတိုက်ဖို့တိုက်ပါလိမ့်ပြင်ဦးတွေကိုတိမ့်ဖို့တိမ့်ပါလိမ့်အဲ့ဒီပြင်ဦးတွေကိုတိမ့်တဲ့နေရာမှာလဲကျွန်တော်စကားချက်လေးတစ်ခုတော့ပြောချင်တာကဝတ်ဝင်ရဲ့တောင်ကြားထဲမှာဧကသတောင်းတက်ကြီးရှိပါတယ်အဲ့ထဲမှာစင်ရအမြောင်များလဲစုလာတယ်လို့သိရတယ်လက်နက်ကြီးတွေလဲစင်လာတယ်လက်နက်ဂိုလောင်ကြီးတွေလဲရှိပါတယ်အခြားဖူးပြဆန်းပြလက်နက်တွေကိုလဲအေယာကုန်းနဲ့ဂိုလောင်ကြီးနဲ့တိုင်ပူတွေတူပြီးထားတယ်ဆိုတဲ့သတင်းတွေလဲရှိပါတယ်ဝတ်ဝင်ကြားထဲကဧကတောင်းစီကြောက်အောင်တိုက်နော်နောက်တစ်ချက်ကပြင်ဦးတွေမန္တလေးပြင်ဦးတွေအတန်းနန်းကရွှေစာရံဘုရားကိုသွားတဲ့နန်းလေးအားလုံးသိမယ်ထင်ပါအဲ့ဒီလမ်းဟာအကျောက်ဆယ်မိတီလာတကြောလုံးကိုပေါက်ခုနှစ်မိုင်ရှစ်မိုင်နန်းလို့ပြောရမယ်မဟာဗျူဟာမြောက်နန်းဖြစ်ပါဒီနန်းကိုကျွန်တော်ပြည်သူ့ကာကွယ်ရေးတပ်တွေ TNL နဲ့ဦးပေါင်းတပ်တွေကထိန်းချုပ်စုံမထားနိုင်ရင်မန္တလေးမိတ်လာစစ်နေတဲ့ကြောကိုကျွန်တော်တို့ထိန်းချုပ်ကစားလို့ရမှာဖြစ်ပါတယ်။အဲ့တော့ခုနစကားလေးပြန်ကောက်လိုက်။လာရှုံရမကအရှိမြောက်ပိုင်းစစ်ဌာနချုပ်ကိုအမဏီတက်တော်ကသိမ့်ပိုက်အပြီးမှာတမဟာချုပ်ကတစ်တစ်နောက်တက်ခွဲတမဟာတခုရဲ့အားနေ။အဲ့ဒီတမဟာရဲ့မှာ BBL တို့ကပါတယ် PLA ပါတယ်အစကြီးရဲ့မြေပြန့်သားတွေပါတယ်တမဟာကြီးအားပြုပြီးတော့လာရှုံတိုက်သွားဖြစ်ပါတယ်။ဒါကြောင့်ခုနစကားကိုကျွန်တော်ဆက်ပြောရတယ်မြေပြတ်ကိုကိုကန်တက်တွေစစ်ရေးဆိုင်ရာဥဆောင်လုပ်တိုက်မှာမဟုတ်ပါဘူးမြေပြန်သားတွေဥဆောင်ရမယ်ပွဲဖြစ်လာတာဒါတော့မန္တလေးသူမန္တလေးသားတွေစီဝင်လာမဲ့တက်တော်တွေဟာကျွန်တော်ရန်ကုန်မန္တလေးအေအော်ဒီအစရှိတယ်ကျွန်တော်ရင်သွေးစစ်စစ်ပြည်သူ့ကာကွယ်ရေးတပ်တော်သားတွေဖြစ်မယ်ဥဆောင်ရဲ့ဒူဟာဆွဲမယ်အမှန်ဒီအစရှိတဲ့ပူပေါင်းတက်တွေ TNL အေအစရှိတဲ့တက်တွေကတော့ပံ့ပိုးမှုတွေလုပ်မယ်ဆိုတာငြင်းစရာမရှိပါဘူးဟုတ်တယ်နော်အဲ့တော့ပြင်ဦးလွင်ကိုမထိန်းထားပဲနဲ့မန္တလေးကိုဆစ်စင်နေရတဲ့ချက်မရယာပသိမ်ကြီးအောင်တပြည်ကြောကဝင်လာတဲ့အပေါက်ကတစ်ချက်တကယ်လို့ကစကိုင်းတိုင်းအင်အားစုတွေညီညွတ်ခဲ့ရင်တော့နမခကိုကောင်းကောင်းချိန်ချောက်ထားနိုင်ရင်တော့မပွေးပြည်တဲ့စကံကိုကျွန်တော်တို့ drop ဘုံနဲ့ချိန်ပြီးတော့ထိန်းထားပြီးတော့မန္တလေးကိုဝင်စည်းနိုင်မဲ့အချိန်ကြိုးရတယ်ကျွန်တော်စီပြူဝါရောဟိုဘယ်ကောင်တတ်မဲ့ပစ္စည်းတွေလက်လက်လူလူခဲရနေဘာရိညာတွေနဲ့ဒီညာကြီးကတော့ဖြစ်ပါမလားဖြစ်ပါမလားနဲ့85မြို့သိမ်းထားပြီးဖြစ်ပါတယ်အဲ့ဒီခွန်အားစိတ်ခွန်အားရုပ်ကြည်ချက်ပြည်သူလူထုရဲ့တစ္ဆာဘုရားမေတ္တာဘုရားနဲ့လုံခြုံလို့ဝေထွေးနေတဲ့ပြည်သူကောင်လေးတက်တော့က PDF တွေနဲ့တိုင်းသားအီအောင်တိုက်တယ်ဝဲဟာကြည်မခကြဘူးဒီကကံရလေးတိစုံမှုရှိတာတော့ရှိပေမဲ့ဒီအခြေအနေနဲ့စစ်တိုင်းဌာနချုပ်တို့ခုကိုသိနိုင်တယ်ဆိုတာဗျာခင်ဗျားတို့မရောက်ပါလေရုံတော်မယုံနိုင်တဲ့ချီလာထွက်နေပြီးတော့မှပြရခတ်နေတဲ့အခြေအနေကြီးခင်ဗျားတို့ကိုမြင်ချင်းစမ်းစေချင်တချို့တွင်နေကျွန်တော်မပြောအပ်လို့မပြောတာလည်းရှိနော်အဲ့တော့ကျွန်တော်ခုနပြောလို့ချီမြောင်တိုင်းစစ်ဌာနချုပ်ဟာစစ်တိုင်းစလေးခုထဲမှာတတိယမြောင်အင်အားအကြီးဆုံးအင်အားစင်ရစီအတွေ့အကြုံအရှိဆုံးစစ်တိုင်းကြီးဖြစ်အဲ့တော့ကျန်တဲ့14ခုဆိုတဲ့နေရာမှာနှစ်ခုထပ်ပြလိုက်နော်14ခုနေရာမှာနှစ်ခုထပ်ပြလိုက်တိမ့်ပြီးသားတစ်ခုနဲ့ဆိုကျန်တဲ့10ခု17ခုတော့ဟာတတတံပိညာတံပိခြိတတံကြားရတဲ့အလံပြူတော့လက်နဲ့ချကိုသိရှိတယ်ဆိုတော့ကြောက်အခုအချိန်ဒီမှာလဲနမခအဖြစ်တော့မထွက်ရဘူးနပခဆိုတဲ့နန်းမရပေါင်ကြီးစကား5စီး4စီးနဲ့စီတန်းပြီးမှပြရတယ်ဒီချင်းရန်ကုန်မှာလဲကြရခက်နေပြီးတော့လုံလုံကြီးတင်းကြခန့်စစ်ပြီးကြခိုင်ကံယိုးရန်ကနေပြီးတော့အခုဆိုရင်စစ်တွေနဲ့အန်းနဲ့မျိုးပဲကျန်တယ်ကွာလောက်ကတော့တောက်ချလိုက်လို့ရချင်း
ကွာတိုင်းကြောင်းလာကဝင်လာမယ့် AOD ကိုဝင်လာမယ့်အာရခတ်တက်တော်ရံမှာလေဖက်စစ်တာကြောက်နေတာနော်ဒါကြောင့်မို့မန္တလေးကိုပြည်တော်ဝင်ထိုးစစ်ဆင်မယ်ဆိုရင်တော့ကျွန်တော်တို့ MDY PDF အပေါ်ဝင် PLA အစကြီးတယ်ညီပြန်သားခင်ဗျားတို့ကျွန်တော်တို့ရင်သွေးတွေဒီလူကာကိုတက်အောင်သားတွေဥဆောင်ပြီးဝင်ရောက်လာမယ်လို့ကျွန်တော်ယူဆတယ်ဒီပြန်သားတွေဆွဲတဲ့ view ဟာမြို့ပြတိုက်ပွဲတွေတပူဒူကြဆမ်းပြတဲ့တော့လည်းတမ်းရတဲ့တဟုံလုံးနွားမအောင်မကဲ့သို့ထုံးဝင်တာမိမယ်ဆိုတာကျွန်တော်ဂျီနီယာကနေကနဦးပြောကြားတော့ပါဟုတ်ပြီတော်ရင်တက်တွေဘက်ကအမြန်ပြက်ကကြည့်ခဲ့ရင်ဒါလေးကိုတတိပူပြီးတော့ကျွန်တော်ကွန်မန့်တွေဖတ်ခဲ့ရင်မန်းသူမန်းသားတွေရဲ့တဘောထားနဲ့အချက်မှတ်ပြီးတိမယ်ဆိုတဲ့အခါကျတော့မန်းသူမန်းသားတွေရဲ့ဒီဗီဒီယိုက MDY PDF ကလူတွေကြည့်ကြရင်ခင်ဗျားတို့ရဲ့မှတ်တွေပြီးပြီတော်လိုင်းရင်းမှာအထောက်အပံ့ဖြစ်အောင်ရေးပြအောင်ရေးကြတယ်အချက်လက်နောက်ခုမန်းသူမန်းသားတွေကလာရှိုးနောင်ချိုတီဖို့မိုးကုတ်မိုးမိတ်အဆရှိတဲ့စစ်ဖေးရှောင်တွေအကုန်လုံးကမန်းလေးတွေကိုဖုံးဝင်တာဖြစ်ပါတယ်ဒါကြောင့်မန်းလေးမျိုးဟာရှင်ရင်းသွဲလူကြီးအထက်ပုံမှုများပြားနေပြီးတော့တကယ်သာမန်းလေးကိုဖုံးစစ်စင်ပြီးပြည်တော်ဝင်တဲ့တဟုံလုံးသွားလာအောင်ပါခဲ့လို့ဖုံးစစ်စင်ခဲ့ကြီးမင်းတို့မန္တလေးကဘာပြောတယ်မှန်မပြေဘူးတဲ့ကျမတို့ကြုံပါကျွန်တော်တို့ကြုံပါလေအဲ့ဒီပြည်သူကဝေးတက်ပြတော်သားလေးကိုတောင်းတပြည်တဲ့ကြုံပါတယ်ဗျာတတိကောင်းလာတဲ့ရွှေမန်းသူတို့စရောကကြုံလာလေကြုံကြရမှာကြုံဖို့ကြုံရမှာဒါပဲမေနံပါတ်၁မိမိအိမ်လေချောင်းရံကာဝေးရေးစီမံနေလို့ပါအိမ်မှာတဲ့အိမ်တွေမာကျော်တဲ့အပေါ်ကကွန်ကရစ်ရိုင်းကွန်ကရစ်ဒီနေအပေါ်ကတဲအိတ်တင်ထုတ်ပြီးတော့ဘုံကုန်ကြီးနေတာဖက်စစ်တက်မလုပ်ရဲတာဘာမှမရှိဘူးမစားရရင်တဲနဲ့အပတ်နော်စစ်တက်နဲ့နီးစက်တဲ့ရက်ွက်တွေကခဏရှောင်နော်နံပါတ်3ရဲစခန်းရက်ွက်အုပ်ချုပ်ရေးမြို့နယ်အုပ်ချုပ်ရေးနဲ့နီးစက်တဲ့အိမ်တွေခဏဝေးရအောင်ရှောင်နံပါတ်4စားနဲ့ရိတ်ခါကြောင့်စစီစာဆောင်လာနံပါတ်5ပါဝါဘန့်ဖုန်းအားသွင်းဖို့ပါဝါဘန့်အစရှိတဲ့အရာတွေရယ်စေဝါကျွန်တော်တို့အကန့်ခဲပြောက်စရာအစရှင်ကိုက်ရင်ရှင်ဦးစရာအစနောက်ပြီးတော့ဆိုလာမီးအိမ်ဆောင်နောက်တစ်ချက်ကငွေကြီးနဲ့တန်ဖိုးကြီးပစ္စည်းများကိုခါလွယ်အိမ်လိုအိမ်လိုနဲ့ခက်သိသိနဲ့ကြစ်ကြစ်ဆောင်ရထားပါနံပါတ်6မရွှေ့ပြောင်းနိုင်တဲ့ပစ္စည်းတွေဟာတန်ဖိုးကြီးခဲ့ရင်အခုလေကကြိုတင်ရွှေ့ပြောင်းထားတယ်။အခြေခံလူလဲသားတွေကတော့ထွက်ဆော်ပါလို့ရ။နည်းနည်းပတ်စံရှိတဲ့ကောင်တွေကတော့ကြိုရှောင်နေတာပေါ့။အလေအလက်တန်းသားတွေကတော့ကျွန်တော်ခုနပြောတဲ့အချက်တွေကိုကန့်နေလို့ယူဆ။ဒါကြောင့်မို့မီးဆက်ကြခင်မီးဆက်မရခင်ကျွန်တော်တို့ဆိုလာပါဝါဘန်အစရှိတဲ့ဟာတွေကြိုတင်ထားလို့။နောက်တစ်ခုကမီးပုံကိုထင်းတဲ့ site ကိုရရင်ရမယ်။အဲ့တော့မီးသွေးနဲ့လည်းစိုက်လို့ရရင်ရမယ်အသင့်တုံးနဲ့ကပ်မီးဖို့တေးသေးလေးကပ်ဘူးလေးနေနဲ့ဆောင်းပါအရင်ကြည့်ပါဘုန်းစရာဝင်လာခဲ့ရင်နွာလာဥပကေကိုတခုံလို့ဝင်ရောက်လာမှာဖြစ်တဲ့အတွက်တတိရှိပြီးရဲရင်နဲ့မန်းသူမန်းသားတွေနဲ့ MBY PDF တွေပူးပေါင်းတိုက်စစ်ဆင်မဲ့လူလူနဲ့တော်လိုင်းတသားနဲ့ဖြစ်မဲ့မန္တလေးရဲ့ထိုးစစ်ဆင်ပြည်တော်ဝင်ပွဲကိုကျွန်တော်တို့တန်အံ့တော်ရှင်သက်ရှုမောနဲ့တတိုင်းကြီးကိုစံပြဖြစ်เสียပွဲကြီးဖြစ်ညင်ကြရရတယ်ပုံမှန်ဒါကြောင့်မို့ဒီလူတို့ဟာအမြဲတောင်းရင်ကြည့်ပါအမြဲအသိရှိတယ်ဆိုတာကျွန်တော်ယုံကြည်ပါတော်လိုင်းဥဆောင်လူတွေတော်လိုင်းနဲ့ပတ်သက်သောခေါင်းဆိုင်ပုဂ္ဂိုလ်တွေတော်လိုင်းအစိုးရပါဆိုတဲ့လူတွေကမြေမဲ့မဟာပြူဟာလူပြစစ်ပွဲတွေကိုဆင်ရင်နံပါတ်၁ပြည်သူလူထုရဲ့အတွက်စီမံခန့်ခွဲမှုတွေကိုစနစ်တကျအကူတွေကပြင်ဆင်ထားပါစစ်ပွဲကာလတွင်စစ်စင်ရေးနေမြေတွင်မှရောက်ခဲ့ပြီးသူလူတို့ကိုဤကဲ့သို့ကယ်ထုတ်ပြီးဤကဲ့သို့ဆောင်ရွက်ပြီးဤကဲ့သို့အစီမံစားရင်းဤခါကအစဆေးဝါးကျမ်းမာရေးလက်ရှိပြီးပါမချန်တော့တောင်းစီနိုင်မှစီရောအတက်နိုင်ဆုံးဖြည့်စည်းပေးဖို့မြို့ပြတိုက်ပွဲတွေမှာပြင်ဆင်တော့ရှံပုံဝင်လိုက်တယ်နော်ကျွန်တော်ချုပ်လိုက်ပါမယ်ဗီဒီယိုရှင်းပေါင်းပါဘူးအင်တာနက်ကညံစီကြည့်ဒါတော့ဘို့မန္တလေးဒိုးစစ်စင်ပြီးရောဝင်ရင်ကဘာကြီးကတော့ရင်သက်ရှုမောအံ့ဩဝေရာဖြစ်မယ်တော်လည်ရင်းတဲ့လူလူတသားနဲ့ဖြစ်မယ်ဖက်စစ်တက်ကိုချေမုံတဲ့တိုက်ပွဲကြီးတစ်ခုကိုတနိုင်ငံဦးတကဘာလုံးစံ
စံထားလောက်เสียချိန်မုံရေမျိုးဖက်စစ်တပ်ချိန်မုံရေမျိုးညင်ကြရလိမ့်မယ်လို့ကျွန်တော်တတ်ချဟောပြီးထုတ်ရင်မန္တလေးထုတ်မှုနဲ့ပေါ်စိတ်ကတော့ကျွန်တော်ကအစင်သိကျင်တာတော့ဒီညတော့ပြရပါတယ်အားလုံးကျေးဇူးတင်